မင်္ဂလာပါအလုံးစင်တဲ့ပြာချမ်းမှာချမ်းသာကြ၍အေးချမ်းကြပါစေလို့ဆုတောင်းပေးပါတယ်ဘုန်းကြီးဒီနေ့မှာဆင်ပွားအေးချမ်းပါစေဆိုတဲ့ကောင်းစင်နဲ့ဟောပါမယ်အေးချမ်းမှုကိုပထမဦးဆုံးကိုယ်မှအရင်ရှိအောင်ကြိုးစားရတယ်အဲ့ဒီအေးချမ်းမှုရဖို့ရအတွက်ကျင့်ရမယ့်တရားကိုကျင့်ရတယ်ရှောင်ရမယ့်တရားကိုရှောင်ရမယ်ဒေါသတွေပြဘာဒတွေများနေမဲ့စားမေတ္တာပွားပြီးတော့အေးအောင်နေရမယ်။ဘုရားရှင်ကိုရောမြတ်ကလည်းပြဘာဒဆိုတဲ့အကျံတရားကိုပယ်နိုင်ဖို့မေတ္တာပွားတဲ့။ဒီတော့ဘုရားရှင်ရဲ့စကားကိုနားထောင်သောအားဖြင့်ယံသူမရှိစေပဲမေတ္တာသာပွားနိုင်တဲ့စိတ်ကိုစောင့်တည်ရမယ်။မေတ္တာပွားများလိုက်တဲ့အတွက်မုန်းတဲ့သူကိုမှမရှိဘူးဆိုရင်အေးချမ်းတာပဲကိုတယောက်ရဲ့အေးချမ်းမှုကပဝင်းကျင်ကလူတွေအပေါ်မှာလဲတက်ရောက်သွားတယ်ဒါကြောင့်ဆင်ပွားအေးချမ်းသွားစေတယ်မေတ္တာရှိတဲ့သူတယောက်ကြောင့်ပဝင်းကျင်ကလူတွေစိတ်ချမ်းသာတယ်မေတ္တာရှိတဲ့လူတယောက်ရဲ့လှုပ်ဆောင်ချက်ကြောင့်ပဝင်းကျင်ကလူတွေအကျိုးရှိတယ်ပဝင်းကျင်ကလူတွေသည်မြတ်တာနဲ့ပြည့်သောသူတယောက်ကြောင့်သူ့ကိုမြင်တဲ့အခါမှာသူ့စကားကိုကြားတဲ့အခါမှာသူ့ရဲ့လှုပ်ဆောင်ချက်တွေကြောင့်အေးချမ်းရတယ်။အဲ့ဒါမြတ်တာတရားအေးချမ်းမှုတရားကိုဆင်ပွားပွားလိုက်ခြင်းပဲ။ကိုကျင်းစာတရားထားပြီးတော့အားလုံးရဲ့အပေါ်မှာကိုမတတ်နိုင်ရင်သာရှိရမယ်။တနာသောစိတ်အမြဲတမ်းပွားနေရတယ်။ဘုရားရှင်ကဟောတော်မူတာကသူတစ်ပါးကိုအနံ့ယူခြင်းနှိမ့်ဆက်ခြင်းတဲ့ကိုယ်ဟင်သာကိုပယ်ခြင်းရင်ကရုဏာပွားပြီလို့ဟောတဲ့အတွက်ကိုယ်ကိုယ်တိုင်အေးချမ်းဖို့ပထမဦးဆုံးသူတစ်ပါးကိုအနံ့လိုခြင်းစိတ်တွေမရှိစေပဲအေးချမ်းတဲ့စိတ်ဖြစ်ဖို့အတွက်တနာတဲ့စိတ်သာပွားပြရမယ်လောဘတွေနဲ့ပူလောင်နေတဲ့သူကိုယ်နဲ့ရင်ဆိုင်ရရင်လည်းဩအာကုသိုလ်တရားတွေ ਨੇ လောင်နေတာပါလားဒီအာကုသိုလ်တရားတွေကြောင့်တရားမသိနိုင်ဘဲနဲ့အပေသွားမဲ့အလုပ်တွေလုပ်မိနေပါလားလို့ကိုယ်နဲ့ထိတဲ့တွေ့ရတဲ့သူ့အပေါ်မှာသနာစိတ်ထားပြီးလိုက်ရင်သူ့အပေါ်မှာဒေါသလည်းမထွက်ဘူးသူ့ကိုအနံ့ယူနှိမ့်ဆက်ခြင်းစိတ်လည်းမရှိတော့ဘဲကိုယ်ကအရင်အေးသွားတယ်ကိုယ်အေးတဲ့အတွက်ကြောင့်ကိုယ်အနာမှာရှိနေတဲ့ကိုယ့်ရဲ့မိသားစုဝင်ကိုယ်နဲ့ပေါင်းသင်းမိဝဲနေတဲ့မိတ်ဆွေများအေးချမ်းကြတယ်ဒါဟာဆင်ပွားအေးချမ်းသွားစေတာပဲအေးချမ်းသွားစေဖို့အတွက်ကိုယ်ကိုယ်တိုင်ကျင့်ရမယ့်တရားကိုကျင့်ပြီးရှောင်ရမယ့်တရားကိုရှောင်လိုက်တဲ့အတွက်ကြောင့်ကိုယ်ကိုယ်တိုင်ရဲ့လှုပ်ဆောင်ချက်ကြောင့်ပဲကိုယ်ကိုယ်တိုင်လည်းမကအများကိုပါအေးသွားစေတယ်ဘုရားရှင်ကကျင့်ခိုင်းတဲ့တရားတွေရှိတဲ့အတွက်ကြောင့်မဖြစ်မနေကျင့်ပေးတယ်ရှောင်ခိုင်းတဲ့တရားတွေရှိတဲ့အတွက်ကြောင့်လည်းအပြစ်မနေရှောင်ပေးတယ်။ကိုရှောင်ရမယ့်ကိစ္စကိုရှောင်ရင်အန္တရာယ်ကင်းပြီးတော့အေးချမ်းတာပဲ။ကျင့်သင့်တဲ့တရားကိုကျင့်ရင်အန္တရာယ်ကင်းပြီးတော့အေးချမ်းတာပဲ။အကျမ်းတရားတွေဖြစ်တဲ့ဗျာပါဒတို့ဝိဟိန်တာတို့ကိုပယ်တတ်ရမယ်လို့ဘုရားဟောတော့ပယ်နိုင်အောင်ကြိုးစားတယ်။ဒေါသမထွက်အောင်ဖြစ်လို့ပြည့်စည်လှုပ်ခြင်းစိတ်တွေပေါ်မလာအောင်အနိုင်လိုခြင်းစိတ်တွေပေါ်မလာအောင်ကိုကိုကိုဆုံးမပြီးတော့စိတ်အကျမ်းတွေကိုဖယ်ရှားပြစ်တယ်စိတ်အကျမ်းတွေမွေးမြူမိမှာကနေရှောင်တယ်ကျင့်ရမယ့်တရားဖြစ်တဲ့မေတ္တာပွားခြင်းကရုဏာပွားခြင်းကိုတော့ဘုရားစကားကိုနားထောင်သည့်အတိုင်းကျင့်တယ်ဘသူကိုမှမုန်းခြင်းမရှိတော့ဘဲနဲ့ယံသူလို့လည်းမမြင်တော့ဘူးအားလုံးပေါ်မှာတန်းတူချင်နိုင်တယ်အားလုံးပေါ်မှာတန်းတူမေတ္တာပေးနိုင်တယ်ရုပ်ဝိထုပစ္စည်းတွေနဲ့ကူညီပေးနိုင်တာမကူညီပေးနိုင်တာကတော့လူတစ်ယောက်ရဲ့ရှိနေတဲ့အနေအထားစွမ်းဆောင်နိုင်ရင်လည်းပဲဆိုင်တယ်အဲ့ဒီလိုရုပ်ဝိထုနဲ့မပန့်ပိုးပေးနိုင်တော့လဲစိတ်ပိုင်းကတော့မေတ္တာသွားနေတယ်သနာစိတ်ကိုကျင်းစာစိတ်ကရုဏာသွားနေတယ်မလုတ်ပေးကြလို့မဟုတ်ပေမဲ့လို့မတတ်နိုင်လို့မလုပ်ပေးသလားသာရှိရမယ်စိတ်ကတော့
မေတ္တာစိတ်အဖြစ်ရှိတယ်။တဏှာတက်တဲ့ကရုဏာစိတ်အဖြစ်ရှိတယ်။အဲ့ဒီလိုလူတယောက်ကြောင်းသူ့ရဲ့လှုပ်ဆောင်ချက်သူ့ရဲ့ပြောဆိုချက်တွေကြောင်းအေးချမ်းကြတာပဲ။သူ့ကြောင်းတခြားသောသူတွေကိုအေးချမ်းမှုတွေဆင့်ပွားသွားတယ်။ဒါကြောင့်ကိုယ်ကိုယ်တိုင်ရှောင်တဲ့တရားတွေရှောင်ကိုယ်ကိုယ်တိုင်ဆောင်တဲ့တရားတွေဆောင်ပြီးတော့အေးချမ်းအောင်အရင်ကြိုးစားပါ။ကိုယ်အေးချမ်းရင်ကိုယ်ပတ်ဝန်းကျင်အေးချမ်းသွားမယ်။တူတိုင်းတူတိုင်းကအဲ့ဒီလိုကျင့်ရမယ်တရားကိုကျင့်ပြီးရှောင်ဝတ်မယ်တရားကိုရှောင်၍အေးချမ်းနေကြမယ်ဆိုရင်တို့ရဲ့ပဝင်းကျင်ဆံရဆံရပဝင်းကျင်တွေဟာအေးချမ်းနေကြပြီးအန္တရာယ်ကင်းနေကြမှာပဲဒါကြောင့်လူတိုင်းကျင့်ဖို့လိုတယ်အားလုံးလောကကြီးအေးချမ်းစေခြင်းရင်တယောက်တိုင်းတယောက်တိုင်းမှာတာဝန်ရှိတယ်တူတိုင်းတူတိုင်းတူချင်းစီဟာတရားနဲ့အေးချမ်းနေကြမယ်ဆိုရင်မတရားသောအလုပ်တွေလုပ်ကြတော့မှာမဟုတ်ဘူးမတရားသောစကားတွေလည်းပြောကြတော့မှာမဟုတ်ဘူးမတရားတဲ့အကြံတွေလည်းကြံကြတော့မှာမဟုတ်ဘဲနဲ့ငြင်းချမ်းတဲ့လောကပေါ်ပေါက်လာပါလိမ့်မယ်ဒါကြောင့်ကဘာသူကဘာသားအပေါင်းတရားအရေးကိုခိုး၍ကျင့်တဲ့တရားတွေကိုမပြတ်မကွက်ကျင့်နိုင်ကြ၍မိမိရောသူတစ်ပါးကိုပါအေးချမ်းအောင်လုပ်ပေးနိုင်ကြပါစေလို့ဆုတောင်းပေးလိုက်တယ်ကဘာတို့ကဘာသာအပေါင်းအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ။